မင်္ဂလာပါ Okay အဲ့တော့မိတ်ဆွေကျွန်တော်ကြံခဲ့ဗီဒီယိုဖိုင်မှာဆိုလို့ရှိရင်background အကြောင်းလေးလာတယ် background color ရယ် background image ရယ်အဲ့ဒီနှစ်ခုစလုံးမိတ်ဆွေကျွန်တော်ပြီးွားပြီးွားဆိုတော့ကျွန်တော်တစ်ချက်လောက်ဒါလေးကိုပြန်ဖြတ်လိုက်မယ်ဖြတ်လိုက်မယ်ပေါ့နော် Okay ဖြတ်လိုက်မယ်မိတ်ဆွေကျွန်တော်တို့ဒါလေးကို CSS border လို့ပဲကျွန်တော်ခေါင်းစဉ်ပေးလိုက်မယ်ဒီ PA အကုန်လုံးဖြတ်လိုက်မယ် HTML လေးကျွန်တော်တစ်ချက်လောက်ထားမယ်ပါဆိုဒီ border တင်ငန်းစာမှာကျွန်တော်သုံးခြင်းလို့ပေါ့နော်မိတ်ဆွေကျွန်တော်ဒီကောင်းအောင်လေးဖြတ်လိုက်မယ် Okay အဲ့တော့မိတ်ဆွေကျွန်တော်ဓာတ်ကြီးကို refresh လုပ်တော့ဒီလိုလေးပဲကြံခဲ့ရပါတော့ Okay width ကတထောင်မပေးကျွန်တော်ဒီတစ်ခါကျတော့900ပေးမယ် height ကလည်း900ပေးလိုက်မယ် Okay 900များတယ်300လောက်ပေးလိုက်မယ်ဒါပေါ့မိတ်ဆွေကျွန်တော်နော် border နာ border ကိုမိတ်ဆွေကျွန်တော်လေးလာမယ်ဘောရာဆိုကြရမိတ်ဆွေကျွန်တော်ဘောရာကိုအတုံပြုနေပြီဒါဓမ္မပေါ့ဒါပေမဲ့သူရဲ့အလုံးလုံးပုံပါလဲဆိုတာမိတ်ဆွေဘောကျွန်တော်ပြကြင်တာပေါ့နော်ဒီဟာကို t y ဆိုလို့ရှိရင်ဒါပေမဲ့t y ပေါ့နော်မိတ်ဆွေဘောဘောရာဒါပေမဲ့ဒီထက်ပို့ပြီးတော့ div ပေါ့နော်လေးလေးနက်နက်တည်စေချင်တာဒီဘောရာအကြောင်းပေါ့နော် Okay အဲ့တော့မိတ်ဆွေကျွန်တော်ဒါ css border မှာဆိုလို့ရှိရင် property ရေးရှိရပေါ့နော်ဒါဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဘောရာရဲ့ property name ပေါ့ဒါ value တွေပေါ့ထားရအောင်အဲ့ဒါကိုမိတ်ဆွေကျွန်တော်ဘယ်လိုလေ့လာမလဲဆိုတော့ဘောရာမှာဆိုလို့ရှိရင်တဲ့သူပါproperty 3မျိုးရှိရဲ style ရဲ width ရဲ color ရဲ radius ရဲဆိုပြီးတော့ရှိရဲမိတ်ဆွေကျွန်တော်တို့ property border property ကိုပေါ့နော်မိတ်ဆွေကျွန်တော်ရိုးပြီးတော့တုံးထားဒီမှာကြတော့မိတ်ဆွေကျွန်တော် shorthand နဲ့ shorthand ပေါ့ပြောကြတာနော် shorthand ဆိုတော့ shorthand short Asian နဲ့ shorthand ဆိုတာရှိရဲလေမိတ်ဆွေကျွန်တော်အတူကောင်းနဲ့တုံးထားတာပေါ့နော် shorthand နဲ့တုံးထားရဲဒါပေမဲ့ဒီလိုတိကျစီလေးပြလို့ရတယ်လို့ပြောတာထားပါတော့မိတ်ဆွေကျွန်တော် border styleborder style ကိုပေးမှာဆိုလို့ရှိရင်တဲ့ border ရဲ့ style ရဲဆိုပြီးတော့ပေးရမယ်တဲ့ထားပါတော့မိတ်ဆွေကျွန်တော်တို့တော်တော်ချိန်မှာအိုက်ဘော်ရာကိုခဏပိတ်လိုက်မယ်ပိတ်လိုက်တော့ဒီမှာ refresh လုပ်တော့အိုက်ဘော်ရာမပေါ်တော့ပထမဆုံးဘော်ရာကိုတတ်မှတ်မယ်ဆိုလို့ရှိရင်တဲ့ border style ဆိုပြောမိတ်ဆွေကျွန်တော်တတ်မှတ်ပေးရမယ်တဲ့ဘော်ရာ style မှာဆိုလို့ရှိရင်အများကြီးပါမိတ်ဆွေကျွန်တော်ပေးလို့ရရဟာမိတ်ဆွေတို့ကိုကျွန်တော်မိတ်ဆွေတို့ကိုကျွန်တော်ကဘာပဲပြောခဲ့လဲဆိုတော့ dot dot တဲ့ solid ရဲ့ double ရဲ့ပြောခဲ့အဲ့မှာ dash လေးရှိသေးတယ် growth to range to insert outside အများကြီးပဲဒါရှိရအောင်နော်ကိုယ့်ကိုစံကြည့်လို့ရတယ်နော်မိတ်ဆွေကျွန်တော်လောလောဆယ်မှာကျတော့ solid လို့ပေးကြည့်လိုက်မယ် solid solidမင်းဒီကျွန်တော် set ပြီးတော့ဒီမှာ refresh လုပ်တဲ့အခါမှာ border လေး solid ဆိုပြီးတော့ပေါ်လာပြီ။သူရဲ့ default color အမင်းအောင်လေးနဲ့ပေါ်လာတယ်။အဲ့တော့နည်းနည်းထူကြရဲပေါ့နော်။မင်းဒီကျွန်တော်ဘာ color မှမပေးဘဲနဲ့ပေါ်လာတယ်။ TOU BLE double လို့ပေးလိုက်မယ်။မင်းဒီကျွန်တော် refresh လုပ်တော့double ပေါ့နော်ဒီမှာအကြောင်းအကြောင်းပေါ်ပါတယ်ဒီမှာတက်လာမင်းဒီမမြင်ရတာနော်။ပြီးတော့မင်းဒီကျွန်တော်ဘာလဲဆိုတော့ DASH dash လေးပေးလို့ရတယ်။ dash ရောက်တော့ dashdash dash လေးပေါ့နော်မိတ်ဆွေကျွန်တော်ပေါ်လာရယ်ပေါ့နော် default အယောင်ကတော့မိတ်ဆွေကျွန်တော်မပြင်လေအမေးအောင်နဲ့ပေါ်လာရယ်လို့ပြောရင် okay border style ကိုမိတ်ဆွေကျွန်တော်ကိုယ်ချိန်လို့ပြလို့ရတယ်လို့ပြောရယ်ဒီမှာ none လို့ပြလို့ပြလို့ရတယ် none ဆိုကြရကွာဘာမှလည်းမပေါ်တော့ပေါ့ none ဆိုရအတိတ်ပဲနော် refresh လုပ်တော့မပေါ်တော့မိတ်ဆွေကျွန်တော်ဒီမှာဆိုလို့ရှိရင် outside တော့ဘာညာကိုလေးပြလို့ရရယ်တဲ့ outside ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဘာလဲဆိုတော့ဒီမှာကြည့်ကြည့်လိုက်ပါဒီလိုပုံစံလေးပေါ်တာပေါ့နော်အပြင်ကိုအားတာပြီးတော့ပေးထားတာပေါ့နော်မိတ်ဆွေကျွန်တော် outside ရှိရယ်ပြီးတော့မိတ်ဆွေကျွန်တော်တို့ဒီ insert ရှိရယ်ပေါ့နော်မိတ်ဆွေကျွန်တော် insert လို့ပေးကြည့်အောင် okay refresh လို့တော့ဒီမှာ insert ပေါ့ insert ဆိုလို့ရှိရင်ဒီဘက်ကပို့ပြီးတော့ border ပေးထားရယ်ပေါ့နော်အဲ့လိုပုံစံလေး border style တတ်မှတ်လို့ရရယ်တဲ့မိတ်ဆွေကျွန်တော် border style တတ်မှတ်ပြီးွားရယ် logic ကြောင့်ကျွန်တော်ကတော့ dash လို့ပေးလိုက်မယ် dash ဆိုလို့ရှိရင်ဒီလိုပုံစံလေးပေါ့ okay မိတ်ဆွေကျွန်တော်တို့style ပေါ့ဒါ border style border width တော့ border width ဆိုလို့ရှိရင် border width ကိုပေးမှာဆိုလို့ရှိရင်လည်းမိတ်ဆွေကျွန်တော်ဒီလိုပုံစံပေးပါရတဲ့ border width ဆိုပြီးတော့မိတ်ဆွေကျွန်တော်ဒီမှာ2ဆိုလို့ရှိရင်သူက default အနေနဲ့တော့1 pixel ပဲပေးထားတယ်လေထားပါတော့ border width ပေးလိုက်မယ် border width ကိုမိတ်ဆွေကျွန်တော် 5 pixel လောက်ပေးကြည့်လိုက်ပါလား5 pixel ဆိုလို့ရှိရင်မိတ်ဆွေကျွန်တော်ဒီမှာ2ရောက်ပြီဒီမှာတက်လာအများကြီး2ရောက်အဲ့ဒါကြတော့ border width လို့ခေါ်ရဲတဲ့ okay နောက်တစ်ခုကဘာလဲဆိုတော့မိတ်ဆွေကျွန်တော် border color ပေးလို့ရရတဲ့အဲ့ဒါကြတော့ border color လို့ပဲပေးထားတယ်မိတ်ဆွေကျွန်တော်ပြောရတာဒီက border col or color border color ကြောင့်မိတ်ဆွေကျွန်တော်အခု logic red လို့ပေးလိုက်မယ် red လို့ပေးရင်တော့မိတ်ဆွေကျွန်တော် refresh လုပ်တော့မိတ်ဆွေကျွန်တော်ဒီမှာနေသွားတယ်နော် red လို့မပေးရင်မိတ်ဆွေကျွန်တော် default အနေနဲ့အမေးအောင်ပဲပြရတယ်မိတ်ဆွေကျွန်တော် width မပေးရင်တော့ default အနေနဲ့မိတ်ဆွေကျွန်တော် file 1 pixel ပဲပေးထားတယ်ဒါမိတ်ဆွေကျွန်တော်ဒီ dash ကိုပဲဖြောက်လိုက်ဘာမှမပေါ်တော့မိတ်ဆွေကျွန်တော် border style ကိုဖြောက်ပြီး border width ကိုပေးရယ်အလုံးမလုံး border color ကိုပေးတယ်မိတ်ဆွေကျွန်တော်အလုံးမလုံးဘာအဓိကလဲဆိုတော့ borderstyle ကတော့အဓိကပါမိတ်ဆွေကျွန်တော် border style ပေးမှအကုန်လုံးပေါ်လာတယ်နော်အဲ့တော့မိတ်ဆွေကျွန်တော်ဒီလိုလေးပေးလို့ရတယ်ပေါ့နော် okay အဲ့တော့မိတ်ဆွေကျွန်တော်ဒီမှာဆိုလို့ရှိရင်တော့ border style border width border color ဆိုပြီးတော့ပေးထားတယ်ဒီ၃ចောင်းစာကိုမိတ်ဆွေကျွန်တော်ဒီတစ်ចောင်းနဲ့ပေးလို့ရတယ်ဆိုတော့မိတ်ဆွေကိုကျွန်တော်ပြောထားတယ်ပေါ့နော်ဒါကဘာလဲဆိုတော့
short hand လို့ခေါ်တာဗောနော make sure ကျွန်တော်အဲ့ကောင်ကိုကြတော့ make sure ကျွန်တော် short hand လို့ခေါ်တယ်အဲ့ဒါကျွန်တော် video ဖိုင်မှာလေ့လာမယ် okay okay ဒီမှာပဲတစ်ခါပြောလိုက်တယ်မယ်ဒီမှာ short hand ပေါ့ make sure ကျွန်တော် short hand ကိုကြတော့ border ပေးရဲဒီမှာ width တွေ style တွေ color တွေတစ်ခါပေးရဲပေါ့ make sure ကျွန်တော်ဒီဟာကိုပြောတာဗောနော်အဲ့ဒါကျတော့ဒီဟာ make sure ကျွန်တော်ဒီဟာကိုပြန်ပေးလို့ရပြီ okay ဒီဟာကဘာကိုအစားဘာကိုပြောချင်တာလဲဆိုတော့ border width ကိုပြောချင်တာဒီ solid cut border style ကိုပြောချင်တာကိုရိုက်တဲ့ဟာရှေ့မှာလာလို့ရရင်နော် border color ဒီနောက်ဆုံးအဟာပေါ့ make sure ကျွန်တော်ဒီကောင်ကိုလေ refresh လုပ်တဲ့အခါမှာ border လေးရလာတယ်လားနော်အော်ဒီ design page channel ဆိုလို့ရှိရင်ဒီကောင်ကိုပဲ copy ကူလိုက်ဒီနားမှာ style နဲ့မှာ data ထားလိုက် make sure ကျွန်တော် pixel ဆိုလို့ရှိရင်ဒီနားမှာထားလိုက်အော် color ကိုကြတော့ red အတူတူပဲ make sure ကျွန်တော် refresh လုပ်တော့ဒီလိုလေးရလာတယ်လားနော် okay အော် make sure ကျွန်တော်အဲ့ border ထဲမှာပေါ့နော် border style ကိုလေ top right bottom left တွေပေးလို့ရတဲ့ make sure ကျွန်တော်ထားတော့အဲ့ဒါကြတော့ဒါနဲ့ပေးလို့မရတော့ဘူးနော် make sure ကျွန်တော်ဒါနဲ့ပေးမှရတော့မှာပါ make sure ကျွန်တော် border style ကိုမှလေ border top ဒီမှာ top style ကိုပဲပေးမယ် make sure ကျွန်တော် top style ကို dash နဲ့ပေးမယ်ဆိုလို့ရှိရင် make sure ကျွန်တော်ဒီမှာ top style ကိုပဲပေးထားကြလားတခြားကို border မပေးထားဘူးနော်အဲ့တော့အဲ့လိုပုံစံပဲ make sure ကျွန်တော် top ကိုပေးလို့ရတယ်လို့ make sure ကျွန်တော်left ကိုပေးလို့ရတယ်လို့ပြောထားရယ် left ကိုကျတော့ make sure ကျွန်တော် soline ဒီ solid နဲ့ပေးကြည့်ရအောင် make sure ကျွန်တော် refresh လုပ်တော့ဒီမှာ left ရလာရယ် okay make sure ကျွန်တော် left ကိုပေးထားရဆိုလို့ရှင် make sure ကျွန်တော် right ကိုပေးလို့မရဘူးလား right ကိုကြတော့ make sure ကျွန်တော်တို့do ttd dot dot နဲ့ပေးကြည့်အောင် make sure ကျွန်တော် refresh လုပ်တော့ right ကိုကြတော့ dot တဲ့အဲ့တော့ button ကိုက make sure ကျွန်တော် bo ttd one button button ကိုကြတော့ make sure ကျွန်တော် double လို့ပေးကြည့်အောင်နော်ဒီမှာဆိုလို့ရှင်ဒီလိုလေးတတ်မှတ်လို့ရရခွာတည်ရမလား okay အဲ့တော့နားလည်မယ်လို့ကျွန်တော်ယုံကြည်ရပါတော့တခုတည်းပဲတတ်မှတ်မယ်ဆိုလို့ရှင်ဒါနဲ့ရေးတာပုံများရပါတော့အကုန်လုံးက border ရဲ့အတူတူပဲဆိုလို့ရှိရင် border top style တွေ right style တွေရေးကြမလို့ဒါအကုန်လုံးတူတူပဲနော် okay အဲ့တော့ make sure ကျွန်တော်တို့ဒါ short hand လေးတီးပါဦးဒါ border mix လေး border mix ဆိုတာလေးရှိတယ် border mix ဆိုတာ make sure ကျွန်တော်တို့ဒီမှာဆိုလို့ရှိရင်ထားပါတယ်ဒီကောင်ကိုပြန်ဖြောင်းလိုက်မယ်အာဒီမှာပေါ့ဒီမှာဆိုလို့ရှိရင် make sure ကျွန်တော်တို့ကဆိုလို့ရှိရင်အာအမျိုးမျိုးစီပေးထားတာပေါ့နော်အဲ့အမျိုးမျိုးထဲမှာမှာ make sure ကျွန်တော် top style left style အဲ့လိုတွေပေးနေရတယ်ကျွန်တော်တို့အဲ့လိုမပေးခြင်းဘူးလေဘလိုပဲပေးကျင်တာလေဆိုတော့တခါလေးပဲပေးကျင်တယ် border style ဆိုပြောပဲပေးကျင်တယ်border style ဆိုပြောပဲပေးကျင်တယ် make sure ကျွန်တော် dash အဲ့တော့ make sure ကျွန်တော်ဒီမှာလေတန်ဖို့လေးခုတက်မှတ်လို့ရတယ်ဒါဘယ်ကနေတခါလေးတက်မှတ်လေဆိုတော့ top ကနေတက်မှတ်တယ် dash ကဘာကိုပြောကျင်တာလေဆိုတော့ top အဲ့တော့ right ကနေတော့မယ်ဒီမှာ top တန်ဖို့လေးခုထားမယ်ဆိုလို့ရှိရင်ပြောပါတယ် top right bottom left အဲ့လိုတက်မှတ်လို့ရတယ်ဒီမှာ dash ရယ်အဲ့တော့ solid ပေးလိုက်မယ် make sure ကျွန်တော် right ကိုကြတော့ဒီမှာ rightအဲ့တော့နခုလေးကိုပဲတက်မှတ်မယ်ဆိုလို့ရှိရင် make sure ကျွန်တော် dash ကဒီပထမဟာ top ရဲ့ button ရဲ့ကိုကိုသားပြူပြောဒီကောင်က left နဲ့ right ကိုကိုသားပြူ solid အဲ့တော့နောက်တစ်ခုတက်မှတ်ပြီးပေးကြအောင် double လို့ dot တက်ရတယ် dot တက်လို့တက်မှတ်မယ် make sure ကျွန်တော် refresh လုပ်တော့ဒီကောင်ကဆိုလို့ရှိရင် dash ကသူကဒီပေါ်ဟာနေရာယူတယ် solid ကနခုကိုနေရာယူထားတယ် make sure ကျွန်တော် dot တက်ကဒီအောက်ကဟာယူအောင်ဒီဟုတ်တယ် dot တက်အောက်ကဟာယူပါတယ် make sure ကျွန်တော်လေးခုစလုံးပေးမယ်ဆိုလို့ရှိရင် dash ရဲ့ double dou double လေးခုစလုံးပေးမယ်ဆိုလို့ရှိရင်ဒီမှာဒီကောင်က top ရယ် right ရယ် bottom ရယ် left ရယ်နော်ဒီမှာ top ဒီကနေကြရယ် right bottom left ဒီလိုပုံစံလေးပေးလို့ရတယ်တဲ့ okay အဲ့တော့ဒါကတော့ border short hand make sure ကျွန်တော် border radius တွေဟာပါလေ make sure ကျွန်တော်စဉ်းစားကြည့်ရအောင် border radius ဆိုကြရကွာ radius ကပါလေ alright မဟုတ်နော် okay border radius ကပါလေပေါ့border radius ကို make sure ကျွန်တော်20 pixel လောက်ပေးကြအောင်မလို့ဒီမှာဒါကတော့ ganan tempo နဲ့ပေးတာပေါ့နော် make sure ကျွန်တော် refresh လုပ်လိုက်တယ်ဆိုလို့ရှင်သူကဒီလိုလေးဖြစ်လာတယ်။အာပြောချင်တာဒီ border တွေကိုကွေးတာပေါ့ make sure ကျွန်တော် border ကိုကွေးတာကို make sure ကျွန်တော် border radius လို့ခေါ်တယ်။2လောက်ဆိုလို့ရှင်ဘာမှမပေါ်သေးဘူး။တစ်ချေလောက်ဆိုရင်ဒီလိုလေးကွေးသွားတယ်။ make sure ကျွန်တော်များပေးလေများကွေးလေပေါ့50ဆိုလို့ရှင်တော်တော်လေးကွေးသွားတယ်။ make sure ကျွန်တော်100ဆိုလို့ရှင်ဘယ်လောက်ကွေးမလဲဒီလောက်ကွေးသွားတယ်။အဲ့လိုပုံစံလေးပေါ့နော် make sure ကျွန်တော် border radius ကိုပေးလို့ရတယ်။Okay အဲ့တော့ make sure ဒါနားလေးမယ်လို့ကျွန်တော်ယုံကြည်ရပါတော့ Okay ဒါတော့ border mix ပေါ့ဒါ make sure ကျွန်တော်တို့တိကျစီပေးရဟာလေးပေါ့နော်အရှင်ကတိကျစီပေးရဆိုလို့ရှိရင် border top ကမပါလို့ဒီမှာမပေါ်တော့ဘူးနော် border top မပါဘူးborder left တကူပဲထည့်မယ်ဆိုလို့ရှိရင်တခြားဟာလေး make sure ကျွန်တော်တို့ဒီမှာ comment ပေးလို့ရရပါတော့ဒါကြောင့် border left တကူပဲလို့လုပ်တော့နော် okay အဲ့တော့ဒီကောင်တွေကိုအကုန်လုံးကို copy ဒီကောင်တွေပိတ်ပြီးတော့ဗောနော် make sure ကျွန်တော်ဒီကောင်တွေပိတ်တယ်ဒီကောင်နဲ့ပဲ make sure ကျွန်တော် border နဲ့ပဲတုံနေတယ်ဒါပေမဲ့ left လေးပဲလိုချင်တယ်ဆိုလို့ရှိရင်ဒီမှာလေ border left ဆိုပြီးတော့တတ်မှတ်လို့ရတယ်မ left လေးပဲ border right ဆိုရလေးရှိတယ် make sure ကျွန်တော်ဒီမှာ right လေးပဲ border top ဆိုလို့ရှိရင် make sure ကျွန်တော် top လေးပဲ
border build the om bottom ဆိုလို့ရှိရင် make sure ကျွန်တော် border bottom လေးပဲသူကပေါင်ခတ်သွားတယ်ပေါ့နော်အဲ့လိုပုံစံလေး make sure ကျွန်တော်လေ့လာလို့ရတယ်ဘူလော့စီကျတော့ border အကုန်လုံးကိုလှုပ်ချင်လို့အကုန်လုံးရေးထားလိုက်တယ် okay make sure ကျွန်တော်ဒါနားလည်မှာလို့ကျွန်တော်ထင်တယ် border ရဲ့ border radius အကြောင်းရယ်ပေါ့နော်ဒီမှာပေါ့โอเคအားလုံးပဲရှိဦးပါနောက်ဗီဒီယိုဖိုင်မှာမိတ်ဆွေကျွန်တော် margin နဲ့ padding တွေအကြောင်းတွေစပြီးတော့လေ့လာကြမှာဖြစ်ပါတယ်